ပရိသတ်ပရိသတ်ကိုဒီကနေ့ဒါတိုက်တွန်းတာမြတ်စွာဘုရားရှင်ကိုရောမြတ်ကတတဝလောကကိုစောင်းရှောက်တော်မူဖို့တနေ့နဲ့တညမှာ6ကြိမ်6ကြိမ်ကြည့်တော်မူတယ်တဲ့တနေ့တညအထုကယုဆိုင်ကြီးပြီးတော့သမဘဝင်စားတာဟာပရိသတ်ရဲ့အာယုံမတက်မီအချိန်ကလေး ပါသမပဝင်စားတယ်ဆိုရင်ကရုဏာသမပဝင်စားပြီးတော့တတ်တော်လောကကိုကြည့်တာမြတ်စွာဘုရားရဲ့အသုံးနှုတ်အတိုင်းပြောပြတာကရုဏာသမပကရုဏာသမပဆိုတာဒုက္ခိတတ္တဝါတွေကိုစိုက်ကြည့်ပြီးတော့ကရုဏာပွားတယ်ပေါ့နော်အဲ့ဒါဆိုနားလဲရောဒုက္ခရောက်ကြတဲ့တတ္တဝါအုပ်စုကိုစိုက်ကြည့်ပြီးတော့ဘာလုပ်လဲ กรุณาปွားတယ်အဲ့ဒီกรุณาကဇံရတဲ့အတိပွားတာဘုရားတို့ပရိသတ်ကกรุณาပွားရင်ပွားရင်တော့ကဖြစ်မသွားအောင်ဒီလမ်းကြောင်းကိုတော့ထိတ်ထားနေရလမ်းကြောင်းလွဲမသွားစေနဲ့กรุณาသနာပါတယ်အတော့ကြောင့်သနာပြီးတော့ငိုကုန်ရအောင်ဟုတ်လားအဲ့လိုတော့မဖြစ်စေနဲ့ pure love pure compassion เนาะတန်တန်ရှင်းရှင်းချစ်တာ တဏှာလောဘမပါပဲ चित्ताကိုမေတ္တာခေါ်ပြောကွန်ပရှင်သောကတွေဒေါသတွေမယိုးတဲ့တဏှာခြင်းမျိုးကိုငါပြုဝကွန်ပရှင်ခေါ်တယ်ပရိသတ်เนาะဒီလောက်ဆိုရင်ပရိသတ်ကြီးကျင့်သုံးလို့ဖြစ်လောက်ပါပြီဟုတ်လားမယောရှက်ဖို့အရေးကြီးတယ်ရောသွားတတ်တယ်အဲဒါကြောင့်အယဆေမျက်နာအာယုံယူပြီးတော့ နာနေခင်အရှိပဲကြီးလိုက်ဘယ်နေရာကဘယ်လူစုဒုက္ခအရောက်ဆုံးလဲအရှိတောင်ဘက်ကိုကြီးလိုက်ဘယ်လိုလူမျိုးတွေဒုက္ခအရောက်ဆုံးလဲအဲ့ဒီဒုက္ခိတသတ္တဝါအုပ်စုကိုစိုက်ပြီးတော့ဟုတ်လားဒုက္ခပတ္တသနိဒုက္ခဘယပတ္တသအနိဗယသောကပတ္တသနိသောကဝန္တုသဗ္ဗေပိပါဏိနော စိတ်တွေကတခါတည်းလိုက်လည်နေလည်းပါဝင်ပြီးတော့ဒီပဲလည်းနားလေပြီးတော့သေချာပွားများကြစားမှာပရိသတ်နော်ဒုက္ခရောက်သောအုပ်စုနဲ့ဒုက္ခရောက်သောအုပ်စုရှင်ကြီးဒုက္ခရောက်သောအုပ်စုကများနေပြီတဲ့ကဘာကြီးမှာမြတ်စွာဘုရားသည်တနေ့6ကြိမ်ကြီးနာနဲ့အာယုန်တက်အချိန်မှာကရုဏာသမဘဝင်စားတော်မူတဲ့ ဘုရားသုံးတိုင်ပြောတယ်အရာသုံးပြောရင်ဒုက္ခိတတ္တဝအုပ်စုကိုဘာလို့လဲကရုဏာဘာဝနာပွားကရုဏာပို့တယ်ဘယ်အထိလဲဆိုတော့ဘုရားကတော့သရုပ်တဆံရတဲ့အထိအဲ့ဒီကရုဏာဘာဝနာပို့ပွားများပြီးတော့သရုပ်တဆံဝင်လာပြီလဲဆိုတော့ဘယ်ဉင်တက်ပြီးတော့မှဘယ်တတ္တဝဘလောက်ဒုက္ခဖြစ်တယ်လဲအဲ့ဒီဒုက္ခဖြစ်တဲ့အဲ့ဒီအုပ်စုကို ငါကေတင်ဆောက်ရှောက်ရင်ရမလားမရဘူးလားဒါကြည့်တာအဲ့ဒါကြည့်လို့ဖြစ်နိုင်တယ်ဆိုလို့ရှိရင်အဲ့ဒီနေ့အဲ့ဒီဒုက္ခိတသတ္တဝါရှိရအုပ်စုကိုဘုရားကြွတ်သွားတာပဲပြိတ္တိုက်နော်မရဘူးဆိုလို့ရှိရင်လည်းပဲအဲ့ဒါဥပေက္ခဘာဝနာတက်ယူတာဒါကြောင့်မြတ်စွာဘုရားကိုရောမြတ်တခုသောနေ့ သာဝတိပြည်မှာဇေရွန်ရွှေချောင်းကြောင်းတော်မူစေကာလမိသားကြီးရဲ့တန်းကြီးဆက်ချောက်တန်းအိန္ဒိယရောက်ဖို့တဲ့လူတော်တော်များများရှိမယ်မြေပုံကိုကြည့်ပြီးအောင်ပြန်ကြည့်လိုက်သာဝတိဟာကောသလတိုင်းထဲမှာမြို့တော်ကောသလတိုင်းကနေမြောက်ဘက်ကိုသွားလိုက်လို့ရှိရင်သက်ကတိုင်းနဲ့ကောသလတိုင်းဟာဆက်နေတယ်ဆက်နေတယ် သာဝတိကနေပြီးတော့မြောက်တဲကိုတည့်တဲ့ကိုသွားရင်အရှင်းမြောက်ကိုသွားရင်ပရိသတ်ရေဘယ်ရောက်လဲဆိုသက်ကတန်းရောက်တယ်အဲ့ဒါဝင်သွားလိုက်လို့ရှိရင်သက်ကတန်းတို့ကြတော့ကပိလို့တို့ဘာတို့ရောက်သွားတာပဲလုံမနီတို့သာဝတိဆိုတော့သိဝေးတာမဟုတ်တော့သွားဘူးတဲ့လူတွေကိုခရီးတွေကိုပြန်တွေးကြည့်လိုက်သက်ကတန်းနဲ့ကောသလတန်းဒီဘာဖြစ်လဲနေချင်းစက် အဲ့ဒါတနေ့6ကြိမ်ကြီးတယ်ဘုရားဘာတွေ့လဲလို့ဆိုတော့သက်ကတိုင်တမိလောမြို့မှာ
ထင်းငန်းဆိုင်ပြီးတော့မင်းတို့အုတ်ချုပ်နေတဲ့မဟာနာမတာကီဝေမင်းကြီးပြောပရိသတ်ကြီးဘာလို့လဲမဟာနာမတာကီဝေမင်းကြီးကပိလောမဘုရားရဲ့ဗကမိတော်ကြီးအဲ့ဒီအချိန်မရှိတော့ဒါလေးလည်းပဲဆင်းစားဖို့ကောင်းလို့မှတ်လိုက်မြတ်စွာဘုရားငါးခုမြောက်ဝါကိုဝေသာလီမဝါကတ်တယ်။ ဝေဒာလီမှာငါးခုမြောက်ဝါကလို့နေနေတော့မှာဘာကမိတော်ကြီးသောတော်ရဏမင်းကြီးသည်ယဟန္တာဖြစ်ပြီးတော့ပြိနိဗ္ဗာန်ပြုတယ်နော်မင်းမြောက်တဇံငါးပါးဆင်လျင်းတဲ့ဘုရားအဖွေယဟန္တာဖြစ်တာဗျာတိပြုဆောင်းလျက်ယဟန္တာဖြစ်တာအဲ့ဒါဒီဘာကမိတော်ကြီးကတန်တယောက်လောကမှာမွေထားပေးခဲ့လိုက်တာတတ်တော်လောကကြီးတွေအားကိုးရမဖြစ်ဘူးလား အဲ့ဒါကြောင့်တချို့လူတွေကကြံကြံဖန်ဖန်ဖျားဖြစ်ခြင်းနဲ့စိတ်မပေါက်ဖဲနဲ့ဖျားအဖွေဖြစ်ခြင်းနဲ့လူတွေရှိသေးတယ်ဒီလိုသားတယောက်ငါမွေးပြီးတာဒါမျိုးကြံဖန်ဖန်ဘုရားရှင်တဲ့လူကရှိသေးတယ်စကိုင်းတောင်းမှာနော်တောင်းပြီလားဆိုတော့ဥပန္ဒဝန္တလက်ထက်ကားတဲ့ဆရာကြီးကညညဘုရားဝတ္တရဲ့ကိုယ်ရင်နေဦးစင်းနေကိုအဲ့ဒါ စုပန္နာတွေကိုကြည်ညာရဟေးငါပန္တဝန္တတောင်ပိလာဆိုတော့ကစပြီးတော့ကြည်ညာမယ်တောင်ပိလာဆိုတော့ဥပန္တဝန္တသီသမ္မသမ္ဗုဒ္ဓသဗ္ဗညုဘုရားစုပမ္မာရေဘုရားပြရပါလို့ဤဆိုသံဃာတော်တွေသာဓုသာဓုခေါ်ကြတယ်ပြောပြောနောက်တစ်ပါးနောက်တစ်ပါးဘုဘယ်တစ်ပါးကတပည့်တော် ဘုသူသည်ရှင်သာရိပုတ္တရာကဲ့သို့ပညာဉာဏ်ကြီးကျယ်တဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဤသာဓုသာဓုသုစုရဲ့သူတောက်တောင်တောက်တောင်သွားကြတယ်ကြီးညိုဖို့ညဘုရားဝတ်တဲ့အဲ့ဒီကြောင်းမှာပဲကြားဘူးတရားဘယ်ကြောင်းမှမကြားဘူးဘုစုကျင်ညာတာတောင်းပြလာပါနောက်တော့ဆရာကြီးကဟေးကုံပြီလားကွာဘုရားဝတ်တဲ့ဦးစင်းနေကုံသေးပါဘူးဘုရား ဘုရားတွင်ဥဝါဆိုဥမဝိတ္တတော်ရဲ့ဦးစင်းကြီးတပါးခြံသေးတယ်။ကျော်ဦးစင်းကြီးရဲ့ဆိုဟမင်းဘာစုတောင်းတယ်လေဒုမြကြီးညိုရတာပေါ့စူးစမ်းပါ။အာနာလို့မပြောတော့ဘူး။တော်ရဲ့ကိုရိုကြီးဟာစုပန္နာအာနာရှာမလို့ဘူးပြောသာပြောဒုသာလူခေါ်မယ်။မှန်လားပါ။တပည့်တော်တော်ရဲ့ဦးစင်းကြီးဘသူဟာ ဖယားအဖေဖြစ်ရပါလို့ဤဆိုတော့တောက်ပြီလားဆိုတော့ကဖယားစုပန်တယ်တော်တဲ့ဦးစင်းကြီးကဖယားအဖေဖြစ်ချင်အဲ့ဒါကြောင့်ပြောတာနော်ဒီလိုကသီကသလူတွေဟာလောကမှာအများကြီးရှိတယ်ရေဖို့တော့တော်ကောင်းတယ်ဖယားအဖေဖြစ်ရပါလို့ဤဆိုတော့ဆရာကြီးကဟင်းလို့ပြောတယ်ဘာမှတော့မပြော အဲ့ဒါဆက်တော့တွေးစရာပေါ့တချိန်သောကာလဒီတော်ရကြီးငါဖေတော်မှာဘယ်လိုဖြစ်မနေဘူးလားအဲ့ဒါနဲ့တဆက်တည်းရှိသေးတဲ့ဘုန်းကြီးတို့ဆရာ